ကျွန်တော် unit 8ရဲ့ lesson 3လေးကိုဆက်ပြီးတော့လေ့လာမယ့်အခါမှာ lesson 3က uncountable nouns ရဲ့သူ့ကိုရေတွက်ပြတဲ့ quantifiers တွေရဲ့ပြီးရင် questions လေးက how many နဲ့ how much ဆိုတာလေးကိုတို့ကလေ့လာရမှာဖြစ်ပါတယ်အဲ့တော့ဒီမှာအရင်ဆုံးတို့သိရမယ့်အသုံးအနှုန်းလေးတွေကိုတို့လေ့လာရမှာဖြစ်ပါတယ်အရင်ဆုံး grammar မှာ uncountable nouns ဆိုတော့ uncountable nouns ရဲ့အဓိပ္ပာယ်ကိုတို့လေ့လာရမယ်ဖတ်ရမယ်အဲ့တော့ uncountable noun ဆီရပါတယ်လေ an uncountable noun is anything that cannot be counted အဲ့တော့ဘယ်လိုမှ count လို့မရဘူးဆိုရင်ဒါကို uncountable noun လို့ခေါ်ရဆိုတာကိုသူတို့သိရမယ်အဲ့တော့ uncountable nouns consist of ဘာတွေပါတယ်လဲဆိုရင် liquids အရည်တွေဒီအရည်တွေနဲ့ပတ်သက်တဲ့ liquids တွေပေါ့ particles or grains အဲ့တော့ဒီစံတို့အမှုံလေးတွေကအစားဒါတွေကလည်း particles or grains ထဲမှာပါတယ်ဒါတွေကလည်း count လို့မရဘူးပြီးရင် abstract ideas အဲ့တော့ကိုပေါ်ပြလို့မရတဲ့တွက်ရေးတွက်လို့မရတဲ့စဉ်းစားထားတာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ကိုပြောပြမဲ့ idea လေးတွေ ਆ ပဲဖြစ်ဖြစ်ဒါတွေကလည်းဘလို့မှရေးတွက်လို့မရတဲ့အတွက်ကြောင့်မလို့သူက uncountable ဖြစ်တယ်ပြီးရင် gases အဲ့တော့ gases တွေမှာ oxygen တို့ nitrogen ဒါတွေအကုန်လုံး gas တွေအားလုံးကလည်း uncountable nouns ဖြစ်တယ်ပြီးတော့ and groups of similar itemsတူနေတဲ့အရာတွေအားလုံးကိုလည်းကျမတို့က uncountable noun အနေနဲ့တွက်မှာဖြစ်ပါတယ်အဲ့တော့ the following are examples of uncountable nouns ဘာတွေလဲဆိုရင် liquids မှာစီပါမယ်ရေပါမယ် liquids မှာပြီးရင် particles or grains မှာက sand dust အဲ့တော့ dust ဆိုတာကလည်းဒီ particles လေးတွေပဲအားလုံးအမှုန်သေးသေးလေးတွေဖြစ်တဲ့အတွက်ကြောင့်မို့ကျမတို့ရေတွက်လို့မရဘူးပြီးရင် sand တို့ rice တို့flour တို့เนาะဂျုံမုန့်တွေအားလုံးကလည်းကျမတို့ရေတွက်လို့မရတဲ့အတွက်ကြောင့်မို့အဲ့ထက်မှာပါမယ်abstract ideas အဲ့တော့ဘာတွေလဲဆိုရင် advice to information အဲ့တော့ကိုက information ပေးချင်တာကရေတွက်လို့မရဘူးဘယ်လောက် information ပေးတယ်လဲဆိုတာက uncountable noun ဖြစ်တယ် gases မှာ oxygen နဲ့ hydrogen ပါမယ် groups of similar items မှာ money နဲ့ equipment တွေပါမယ်ဆိုတော့ဒါကသူတို့ကို sample ပေးထားတဲ့ uncountable noun တွေဖြစ်တယ်အဲ့ဒါပြီးရင်သူတို့အဲ့ဒါလေးတွေကိုသိသွားပြီဆိုလို့ရှိရင်တော့ put the following uncountable nouns in the correct column လေးတွေပေးထားတယ် liquids ရောခုနကသူတို့ခွဲပြထားတဲ့ liquids particles or grains abstract ideas gases groups of similar items ဒီထဲကိုမှအဲ့ဒီ column 5ခုတည်းကိုသူပေးထားတဲ့စာလုံးလေးတွေကိုဖြည့်ရမှာဖြစ်ပါတယ်ပေးထားတဲ့စာလုံးတွေက furniture တို့ smoke coffee steam ink air sugar rice ဆိုတဲ့စာလုံးတွေကိုသူတို့ကဒီ column လေးတစ်ခုစီမှာထည့်ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုကျမတို့လေ့လာမယ်ဆိုလို့ရှိရင် application တွေကိုတွားပြီးတော့မှ unit 8 lesson 3ရဲ့ section 1မှာရွေးလို့ရမှာဖြစ်ပါတယ်သူက choose the correct groups for each of the following uncountable nouns အဲ့တော့ furniture ကိုကျမတို့ဘယ်ထဲမှာထည့်မလဲ furniture က liquids လား particles or grains လား abstract ideas လား gases လားဒါမှမဟုတ် groups of similar items လားသူက groups of similar items ထဲမှာပါပါတယ် gas smoke ကိုကျမတို့ဘယ်မှာထည့်မလဲ liquids လား particles လား abstract ideas လား gas လား groups of similar items လားဆိုရင်ကျမတို့သူကိုဘယ်နေရာမှာထည့်မလဲ gas ထဲမှာထည့်မယ်ဆို gas ကိုရွေးရမှာဖြစ်ပါတယ် coffee ကတော့ coffee ကသူက liquids ထဲမှာထည့်ရမှာဖြစ်ပါတယ် steam ကကျမတို့အမှုံဒီအငွေ့လေးတွေဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ gas ထဲမှာထည့်လို့ရတယ်ပြီးရင် ink ကကျမတို့ဘယ်မှာထည့်မလဲဆိုလို့ရှိရင် liquid ထဲမှာထည့်ရမလားparticles ထဲမှာထည့်မလား gas ထဲမှာထည့်မလားဒါကတော့ liquids ဖြစ်ပါမယ် air ကလည်းကျမတို့လေကိုကျမတို့ရေတွက်လို့မရဘူးဆိုတော့ကျမတို့ဘယ်ထဲမှာထည့်မလဲ sugar ဆိုလို့ရှိရင်လည်း liquids က particles လား grains လား abstract ideas လားဆိုရင်သူက particles or grains ဖြစ်ပါမယ် rice ကလည်း grains ထဲမှာပါတယ် salt ကတော့ကျမတို့ရေလို့မရတဲ့အတွက်ကြောင့်မလို့ particles or grains ထဲမှာပါတယ် happiness ကိုကျမတို့ဘာနဲ့တွေ့ထည့်တွေ့တယ်လဲဆိုရင် abstract ideas ထဲမှာထည့်တွေ့ရမှာဖြစ်ပါတယ်အဲ့တော့ soup က hinge ကိုဖြစ်တဲ့အတွက်ကြောင့်သူက liquids ထဲမှာပါမယ် vocabulary အဲ့တော့ vocabulary ကကိုပြောတဲ့စကားလုံးလေးတွေဖြစ်တဲ့အတွက်ကြောင့်မလို့ဒါက abstract ideas ထဲမှာပါမယ် love ကကျမတို့ abstract ideas nitrogen ကတော့ gas ထဲမှာပါမယ်ပြီးရင် soil ကညကြီးပေါ့เนาะမြေမှုံဖြစ်တဲ့အတွက်ကြောင့်မလို့ soil က particles or grains ပြီးရင် milk ကအရေးဖြစ်ပါတယ်ပြီးရင် luggage ကကျမတို့ groups of similar items knowledge ကလည်း abstract ideas မှာပါတယ် abstract ideas ပြီးရင် stationery ကခဲတံလည်းပါတယ်ခဲပြက်တွေရော
ပေတံလေးတွေရောပါရတဲ့ကြောင့်မို့ဒါက groups of similar items ကိုထည့်ရမှာဖြစ်ပါတယ်ပြီးရင်တော့ friendship ကလည်းကျမတို့ abstract ideas တွေမှာပါမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုကျမတို့ပြန်တွက်လိုက်ရင်သူထည့်ရမဲ့သူပေးထားတဲ့5ခုပေါ့ column 5ခုထဲမှာကျမတို့မှန်မှန်ကန်ကန်ဖြည့်ထားပြီးပြီလား furniture ဆိုရင်ရောဖြည့်ပြီးပြီလားပြီးရင် vocabulary now happiness ဘယ်မှာဖြည့်တယ်လဲဒါလေးတွေအားလုံးကိုကျမတို့ရွေးပြီးပြီဆိုလို့ရှိရင်ကျမတို့ check လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ check လုပ်လိုက်မှဆိုလို့ရှိရင်အပြည့်မှန်သလားမှားသလားသူတို့တွေ့ရမယ်တကယ်လို့များမှားသွားခဲ့သည်ရှိတော့သူတို့ဘာဖြစ်လို့မှားနေတယ်လဲဒါကဘာဖြစ်လို့ဒီ group ထဲမှာရှိနေတယ်လဲဆိုတာကိုသူတို့လေ့လာရမှာဖြစ်ပါတယ်ဘာဖြစ်လို့ coffee က liquid ဆဲမှာထည့်တွက်တယ်လဲ coffee powder ဆိုလို့ရှိရင်တော့သူတို့က particles or grains ဆဲမှာထည့်ရမယ်ဒါကအမှုန့်လေးတွေဖြစ်တဲ့ကြောင့်မလို့ပြီးရင် ink ကလည်းသူတို့ထည့်တဲ့အရည်ပေါ့နော်အရည်လေးဖြစ်တဲ့ကြောင့်ဒါက liquid ထဲမှာထည့်တွက်တယ် now vocabulary ကတော့ vocabulary ကကျမတို့ groups of similar items ဒီပြောတဲ့စကားလုံးလေးတွေကဘယ်စကားလုံးလဲ vocabulary ကအသုံးအနှုန်းလေးတွေကကွဲပြားတက်တဲ့စကားလုံးလေးတွေဖြစ်တဲ့အမှုဒါက groups of similar items လေးမှာထည့်ရမှာဆိုတာကိုသူတို့သိရမှာဖြစ်ပါတယ်ဒါလေးကိုသူတို့သိသွားပြီဆိုလို့ရှိရင်တော့သူတို့ဒီ column လေးမှာအရင်ဖြည့်မလားဒါမှမဟုတ် application ထဲမှာအရင်လုပ်မလားဆိုတော့သူတို့ကိုရွေးခိုင်းလို့ရတယ်ပြီးရင်ဒီ column လေးကိုဖြည့်မယ်နားလည်သလားနားမလည်သလားကိုသူတို့ကို check လုပ်ခိုင်းလို့ရမှာဖြစ်ပါတယ်အဲ့ဒါလေးပြီးသွားရင်သူတို့က quantifiers ကိုဘာလဲဆိုတာကိုလေ့လာရမှာဖြစ်ပါတယ် A quantifier is a word or phrase that is used before a noun to indicate the number or amount of something အဲ့တော့ noun တစ်ခုရဲ့အရှိမပေါ်ပြတဲ့ number or amount ဒီပစ္စည်းတစ်ခုရဲ့အရေအတွက်ဒါမှမဟုတ်ဘလောက်ရှိတယ်ဆိုတော့ပေါ်ပြတာကို quantifier လို့ခေါ်တယ် Some useful quantifiers in English grammar are as follows အဲ့တော့သူတို့လေ့လာရမယ့်တချို့သော quantifiers တွေကိုသူတို့ဒီမှာဖော်ပြထားတာဖြစ်ပါတယ်အဲ့တော့ဒီမှာ a lot of ရယ် many much some any a little a few ဆိုတာကိုသူတို့လေ့လာရမှာဖြစ်ပါတယ်အဲ့တော့စာအုပ်ထဲမှာကျွန်တော်တို့လေ့လာမယ်ဆိုလို့ရှိရင်သူတို့ပေးထားတဲ့ဇယားကွက်ကလေးရှိတယ် a lot of many နဲ့ much က a large amount or a large number ဒါလေးက countable နဲ့ uncountable မှာသုံးလို့ရတာဖြစ်ပါတယ် a lot of cars ဆိုတာက countable nouns မှာအများကြီးရှိနေတဲ့ဒါကတေချာတဲ့ဟာမှန်ကန်တဲ့အရာကိုကျွန်တော်တို့ a lot of သုံးမယ်ပြီးရင်ရေတွက်လို့မရတဲ့မှန်ကန်တဲ့အရာတွေ a lot of water ဆိုတာဆိုလို့ရှိရင်ရေတွက်လို့မရပေမဲ့မှန်ကန်နေတဲ့ဟာ a lot of water I drink a lot of water every day ဆိုတာကကိုတကယ်လုံးနေတယ်ဒါပေမဲ့အဲ့ဒါက uncountable ဖြစ်လို့ရှိရင် a lot of နဲ့သုံးရမှာဖြစ်ပါတယ်ပြီးရင် countable ကိုမှ negative ဆိုလို့ရှိရင် many နဲ့သုံးမယ် much ကတော့uncountable nouns ကို much နဲ့သုံးတယ် many က countable nouns ကိုသုံးတယ်ဆိုတော့သူတို့သိရမယ် some and any က a certain number or amount အဲ့တော့ uncountable nouns တွေကို some လို့သုံးတယ် countable nouns တွေကိုလည်း some လို့သုံးတယ် affirmative ပေါ့နော်ဒါသိကြတဲ့ဟာတွေ some လို့သုံးမယ် countable nouns တွေကို any သုံးမယ် uncountable nouns တွေကလည်းတကယ်လို့များ negative ဆိုလို့ရှိရင်ဘယ်ဟာမှမစားဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ any နဲ့သုံးလို့ရမှာဖြစ်ပါတယ်ဆိုတော့ဒါလေးတွေကသူတို့စာအုပ်ထဲမှာလေ့လာရမယ်စာအုပ်ထဲမှာလေ့လာပြီးသွားပြီး quantifiers တွေကို countable nouns မှာဘာတွေသုံးတယ်လဲ uncountable nouns ကိုဘာတွေနဲ့တွဲသုံးတယ်လဲဆိုတာသူတို့လေ့လာပြီးသွားရင်သူတို့ကစာအုပ်ထဲမှာ number 2မှာသူတို့ there is a mistake in each sentence in the use of quantifiers ဒီထဲမှာသုံးထားတာမှားနေတယ်မှားနေတဲ့ဟာလေးတွေကို find the mistakes and write the correct sentence in your exercise bookအဲ့တော့ exercise book ထဲမှာပြန်ရေးခိုင်းပါတယ်အပြေမှန်လေးတွေကိုအဲ့ဒီ lesson လေးကိုကျမတို့ application ထဲမှာပဲသွားမယ်ဆိုရင် unit 8 lesson 3ရဲ့ section 2မှာဖြစ်ပါတယ်ဒီထဲက sentence လေးတွေကိုပဲသူတို့ကအမှန်ရေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာ we can get blank knowledge from books ကဲတော့ဒါက knowledge က uncountable noun ဖြစ်တယ်ခုနကသူတို့သုံးပြီးသွားပြီ uncountable noun ရဲ့ affirmative ကဘာလို့သုံးတယ်လဲဆိုရင် a lot of ကိုသုံးတယ်အဲ့တော့ကျမတို့ဒီမှာ a lot of knowledge from books ဆိုတာကိုရွေးရမှာဖြစ်ပါတယ်ပြီးရင် number 2မှာ I cannot buy this expensive toy train because I do not have ကိုယ်စီမှာမရှိဘူး money က uncountable ဖြစ်တယ်ကိုယ်စီမှာပတ်စံမရှိဘူးဆိုရင် I do not have any money countable ကိုမှာ uncountable ကို negative ဖြစ်တဲ့အတွက်ကြောင့်မလို့ any money I do not have any money လို့ဖြည့်ရမှာဖြစ်ပါတယ်ပြီးရင် she is eating only blank rice က uncountable
because she wants to be slim. ပိန်ချင်တဲ့အတွက်ကြောင့်မလို့ she eats only a few rice la, some rice la, a little rice la. အဲ့တော့ဒီမှာ uncountable nouns ရဲ့ affirmative a little rice.affirmative ကတေချာတဲ့ဟာသူမှမကကအဒီတခုဒီလောက်လေးပဲစားရဲဆိုတာမှန်တဲ့အတွက်ကြောင့်မို့သူက a little rice ကိုသုံးရမှာဖြစ်ပါတယ် I need just a few hours la some hours la a little hours la ဆိုရင်ဒီမှာ a few hours ကိုရွေးရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုက he did not buy a lot of books la many books la much books la ဆိုရင် he did not buy many books ဖြစ်ပါမယ်စာအုပ်တွေအများကြီးမဝင်ခဲ့ဘူးဆိုလို့ရှိရင်ကျမတို့ဒါလေးကို check လုပ်လိုက်ရင်မှန်သလားမှားသလားဆိုတာ check လုပ်မယ်မှားနေခဲ့ရင်တို့ခုနကစာအုပ်ထဲမှာလေ့လာရမယ် quantifiers ရဲ့အဓိပ္ပာယ်လေးတွေကိုပြန်ပြီးတော့မှလေ့ကျင့်ပေးရမှာဖြစ်ပါတယ်အဲ့ဒါလေးကိုတို့ဖြည့်ပြီးသွားပြီဆိုလို့ရှိရင်စာအုပ်ထဲမှာပြန်ရေးခိုင်းမယ် sentence လေးတွေကိုပြီးတာနဲ့အောက်မှာ question လေးက how many နဲ့ how much ကိုသုံးရမယ် question လေးဖြစ်ပါတယ်အဲ့တော့how many နဲ့ how much ကိုတို့ဘယ်နေရာမှာသုံးတယ်လဲဆိုတာကိုတို့သိနိုင်ဖို့အတွက်တို့ကိုလေ့လာခိုင်းရမှာဖြစ်တယ်အဲ့တော့ဒီထဲမှာက how many or how much is used in questions to ask the quantity or amount of things how many is used with uncountable nouns how many က countable how much က uncountable noun ဆိုတာကိုတို့ကသိရမှာဖြစ်ပါတယ်အဲ့တော့ example လေးမှာ how much milk will you buy milk က uncountable ဖြစ်တဲ့အတွက်ကြောင့်မလို့ how much နဲ့သုံးရမှာဖြစ်ပါတယ်အဲ့တော့ဒီမှာ 3A မှာ fill in the blanks with how many or how muchဒါလေးကိုကျမတို့ application ထဲမှာပဲတွဲပြီးတော့လေ့လာမယ်ဆိုရင် unit 8 lesson 3ရဲ့ session 3မှာ blank brothers and sisters do you have brothers and sisters are countable ဖြစ်တဲ့အတွက်ကြောင့်မလို့ how many brothers and sisters do you have ကိုရွေးရမှာဖြစ်ပါတယ်နောက်တစ်ခုက time do you need to pack your bag အဲ့တော့ how many time လား how much time လားဆိုရင်အချိန်ကကျမတို့ uncountable ဖြစ်တဲ့အတွက်ကြောင့်မလို့ how much ကိုရွေးရမှာဖြစ်ပါတယ်ပြီးရင်blank countries do you want to visit when you grow up အဲ့တော့ countries တွေကကျမတို့ countable လား uncountable လားဆိုရင် countable how many countries do you want to visit when you grow up ပြီးရင် number 4က water က uncountable ဖြစ်တဲ့အတွက်ကြောင့် how much ရရမှာဖြစ်ပါတယ် how much water do you drink a day ပြီးရင် students အဲ့တော့ how many students လား how much students လားဆိုရင် how many students are there in your class ဖြစ်မယ် number 6ကmoney do you save a month how many money la how much money la ဆိုရင် money က uncountable ဖြစ်တဲ့အတွက်ကြောင့်မလို့ how much money do you save a month ဖြစ်မယ် rice ကလည်း uncountable ဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့က how much ကိုရွေးရမှာဖြစ်ပါတယ်နောက်ဆုံးတစ်ခု chairs ကတော့ how many chairs are there in this class အဲ့တော့ကျမတို့ how much နဲ့ how many လေးကိုရွေးပြီးရင်တော့အဖြေလေးကို check လုပ်မယ်အဖြေမှန်သလားမှားသလားကိုကျမတို့လေ့လာလို့ရမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့သူတို့ကဒီဖြေထားတဲ့မေးခွန်းလေးတွေပေါ့နော်အဲ့ဒီမေးခွန်းလေးတွေအတွက်ကိုသူတို့က give short answers to the question in exercise 3A အဲ့တော့ exercise 3A မှာပါတဲ့ခုနကသူတို့ how much နဲ့ how many နဲ့ရွေးထားတဲ့မေးခွန်းလေးတွေရဲ့အဖြေလေးကိုသူတို့က short answers လေးတွေရွေးရမှာဖြစ်ပါတယ်အဲ့တော့ for example how many brothers and sisters do you have ဆိုရင် two brothers one sister ဒါမှမဟုတ် one brother one sister ဆိုတာရေးမယ် how much time do you need to pack your bag ဆိုလို့ရှင်လဲ10 minutes လား15 minutes လား half an hour လားဒါလေးတွေ short answers လေးတွေပဲဖြေပေးရင်ရမှာဖြစ်ပါတယ်ပြီးရင်တော့သူတို့ကဒါကတော့အခန်းထဲမှာလုပ်ခိုင်းတဲ့exercise လေးဖြစ်တယ် go around the classroom and ask your friend the question in exercise 3a ခုနကတို့လုပ်ခဲ့တဲ့ how much how many ရွေးထားတဲ့ question ကိုပဲအခန်းထဲမှာလှည့်ပြီးတော့မှတကယ်ချင်းတွေကိုမေးခိုင်းတယ်ပြောခိုင်းတယ်ဆိုတော့ဒါလေးတွေကိုတို့အဓိကက conversation လေးကော dialogue လေးတွေကောတို့သိမယ်ပြီးရင် how much နဲ့ how many နဲ့တို့သုံးပြီးသား question လေးကိုတို့ပြန်ပြီးတော့လေ့ကျင့်ပြီးသားဖြစ်သွားမှာဖြစ်ပါတယ်ဆိုတော့ဒါလေးကကျမတို့ lesson 3လေးပြီးတဲ့အခါမှာကျမတို့ lesson 4ကိုဆက်ပြီးတော့သွားရင်ဒီမှာ things I wish to buy အဲ့တော့သူတို့ပတ်ခဏကအရှိက lesson စီမှာသင်ခဲ့တဲ့ prices တွေ amounts တွေရဲ့ now လိုတဲ့ပစ္စည်းလေးတွေရဲ့ကိုသူတို့ကလေ့လာရမှာဖြစ်တဲ့ thing I wish to buy တော့ birthday မှာသူဘာတွေဝယ်မလဲဆိုတော့ list လေးကိုလည်းသူတို့သိမှာဖြစ်ပါတယ်အဲ့တော့ lesson 4လေးကိုစပြီးတော့သွားတဲ့အခါမှာ read the passage paragraph လေးအရင်လာတယ် passage လေးကိုဖတ်ရမှာဖြစ်ပါတယ်အဲ့တော့ application ထဲမှာပဲကျမတို့က Unit 8, Lesson 4, Session 1 မှာဒီ Tusa's birthday အကြောင်းကို audio လေးနဲ့အရင်ဆုံးကျမတို့နားထောင်လို့ရမှာဖြစ်ပါတယ်. Today is Sunday, and it is Tusa's 12th birthday. Her friends are planning a surprise birthday party for her. They are now in the supermarket. They are thinking about what gifts to buy for her.
Jozen wants to buy a book because he knows that Duza loves reading English stories. Gokhan wants to buy some items of stationery for Duza because she likes collecting pens, rulers, and other items. Jida wants to give Duza flowers because she knows that Duza loves flowers. Luanluan wants to give Duza fresh fruits because Duza was ill last week. Mimi thinks a stuffed animal toy, like a bear, is best because Duza loves toys. Each friend has 3,000 juts to spend. They now have a total of 15,000 juts. အဲ့တော့ကျမတို့ဒါလေးကိုနားထောင်ပြီးသွားပြီနားထောင်ပြီးသွားပြီဆိုလို့ရှိရင်ဒီစာအုပ်ထဲမှာလည်းပြန်ပြီးတော့ဖတ်ခိုင်းလို့ရတယ်ဖတ်ခိုင်းပြီးတာနဲ့ဒီပုံလေးရဲ့အောက်မှာစာအုပ်ထဲမှာဆိုလို့ရှိရင်တော့ read the following ကဒီ story books တွေဘယ်လောက်ကြမလဲရယ် flowers တွေ stationery တွေ fruits တွေ stuffed toys တွေကဘယ်လောက်လဲဆိုရယ်ဈေးနှုန်းလေးတွေပါတာဖြစ်ပါတယ်အဲ့တော့ဒီဟာကိုပဲကျမတို့ application ထဲမှာသွားပြီးတော့လေ့လာမယ်ဆိုရင် items and prices လေးကိုတွေ့ရမှာဖြစ်ပါတယ် unit 8 lesson 4 ရဲ့ session 2မှာ story books Princess Academy 3500 juts The House on Mango Street 5000 juts အဲ့တော့ဒါက story books ဖြစ်မယ် stationery pencil case 3000 juts coloring pens 5000 juts crayons 4000 juts notebook 2000 juts being flowers a bunch of lilies 8000 juts a bunch of orchids 9000 juts a bunch of pink roses 8600 juts now တစ်ခုက fresh fruit 10 mangoes 4400 juts 6 apples 6000 juts a hand of bananas 1500 juts being stuffed animal toys teddy bears brown teddy bear 8000 juts pink teddy bear 9000 juts white teddy bear 12000 juts အဲ့တော့ဒါလေးတွေကိုအစောက်ထဲမှာရော app ထဲမှာရောသူတို့လေ့လာပြီးသွားပြီဆိုရင်သူတို့ကဘာလုပ်ရမလဲဆိုတော့ imagine you are Tuza's friend in groups of 5 make a list of 3 things your group wish to buy for Tuza remember that you cannot spend more than 15000 juts အဲ့တော့သူတို့စီမှာခုနကတငယ်ချင်းတွေကအလုံးပေါင်းပတ်စံ15000ရှိတဲ့အတွက်ကြောင့်မလို့ကိုအနေနဲ့လည်းတကယ်လို့များသူစားတကယ်ချင်းဖြစ်တယ်ဆိုလို့ရှိရင်ဘယ်ပစ္စည်း3မျိုးကိုဝယ်မလဲဆိုတာကဒီမှာပေးထားတဲ့ပစ္စည်းတွေရဲ့ဈေးတွေနဲ့တွက်ပြီးတော့မှသူတို့က3ခုကိုရွေးရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုရွေးမယ်ဆိုလို့ရှိရင်ပတ်စံလေးတွေတွက်ရမယ်တွက်ပြီးတော့မှဘာတွေဝယ်ပေးချင်လဲပစ္စည်း3ခုကိုပေါင်းလိုက်လို့ရှိရင်1000ခွဲပြည့်ရမှာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ဒါတစ်ယောက်နဲ့တစ်ယောက်တိုင်ပင်ပြီးတော့ရွေးလို့ရတယ်ဒါမှမဟုတ်တစ်ယောက်ထဲပဲစာတင်နေတယ်ဆိုလို့ရှိရင်လည်းbase story books ကိုရွေးမလား stationery ကိုရွေးမလား fresh fruit ရွေးမလား၃မျိုးကိုပဲရွေးရမှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့၃မျိုးလေးကိုရွေးပြီးရင် things to buy ဆိုတဲ့ column ထဲမှာဒီ list တွေမှာရေးရမှာဖြစ်ပါတယ်အဲ့ဒါရေးပြီးရင်တော့သူတို့က1000ခွဲထက်မကျော်တဲ့ဈေးကိုတွက်ပေးရမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့သူတို့က fill in the following purchase order with your name address telephone number 3 things you want to buy in exercise 1b and the total cost. အဲ့တော့စာအုပ်ထဲမှာကျမတို့ City Star Supermarket ကိုဘယ်လိုသွားဝယ်မလဲဆိုရင်ဒါက delivery to ကိုနာမည်ရဲ့ address လေးရရေးမယ် telephone number လေးရပြီးရင်ဒီမှာ date လေးရေးမယ်ပြီးတော့မှဒီအပေါ်မှာသူတို့တွက်ခဲ့တဲ့အတိုင်းသူတို့ခုနကဒီပတ်စံလေးတွေပစ္စည်းလေးတွေဘယ်ပစ္စည်းကိုပြည့်1000ခွဲနဲ့လောက်အောင်ဝယ်မလဲဆိုရဲစာရင်းလေးကိုဒီမှာ1 2 3မှာရေးမယ် quantity ဘယ်လောက်လဲဘယ်နှခုဝယ်မလဲunit price ကဘယ်လောက်လဲသူရဲ့တစ်ခုကဘယ်လောက်လဲပြီးရင် total ဘယ်လောက်ကြမလဲ3ခုပေါင်းကိုဘယ်လောက်ကြလဲ total cost လေးပါရေးပြီးတော့မှသူကဒီမှာအောက်မှာဝယ်တဲ့လူရဲ့ signature ကိုယ်နာမည်နဲ့ကိုယ် sign လေးကိုထိုးရမှာဖြစ်ပါတယ်အဲ့တော့ဒီမှာဒါလေးကိုသူတို့ရေးပြီးသွားပြီဆိုရင်သူတို့သိရမယ့်စကားလုံးလေးက glossary မှာပါရှိတယ်လဲဆိုရင် purchase က when you buy something buying something ကပစ္စည်းတစ်ခုခုဝယ်တဲ့ဟာကို purchase လို့ခေါ်မယ် purchase order ကa form filled in by a buyer indicating
types, numbers, and prices. Ado, purchase order ဆိုတာကိုလိုချင်တဲ့ပစ္စည်းတွေကိုရေးတာဖြစ်ပါတယ်။အဲ့တော့ကလေးတွေကသူတို့လိုချင်တဲ့ပစ္စည်းလေးတွေကိုတွက်ပြီးတော့မှဒီမှာရှိတဲ့ order လေးမှာဖြည့်ရမှာဖြစ်ပါတယ်။အဲ့တော့သူတို့ခုနကတကယ်လို့များအဖွဲလိုက်သူတို့တင်ထားပြီးပြီတွက်ထားပြီးပြီဆိုလို့ရှိရင်သူပေးမဲ့ပစ္စည်းလေးကိုတခါတည်းဒီအောက်မှာဖြည့်ပြီးတော့ total number of price ပေါ့နော် total cost လေးကိုပါရေးပေးရမှာဖြစ်ပါတယ်။အဲ့တော့ဒါလေးကိုသူတို့လုပ်ပြီးသွားပြီဆိုလို့ရှိရင်တော့ဒီ lesson လေးမှာသူတို့ဖြည့်ရမယ်သူတို့သိရမယ့် numbers လေးတွေရောပတ်စံအရေးအတွက်တွေရောပစ္စည်းလေးတွေရောနောက်ဘာလေးတွေလိုချင်သလဲဘာတွေဝယ်လို့ရသလဲဘယ်ဆိုင်ကရသလဲဆိုတာတွေကိုသူတို့ကအားလုံး cover ဖြစ်သွားမှာဖြစ်ပါတယ်ဆိုတော့ဒါက grade 6ရဲ့ unit 8အဆုံးလေးဖြစ်ပါတယ်